mapunzani ya ngaya. Dudi ya nya koni ya jo. Dadi ya nya dhuya. Dadi ya nya zomriya. Mendinya na ya. Ada nasu nyore zwa elako. Dari etni izimu baluwa. Nigin lekendara gati ya jo. Buu ya jo suwaro. Dari nasi wa mkawa hau. Meni huwaro tuotambiwa. Nigin lekendara gati buu ya jo. Te ya jo kunya yara gati ya jo. Buu ya jo. No? Mama reza. Eri buu ya jo rema. Wami yao siya leko. Wanda siya leko. Pirinal Tradia Tirtan Zwane Ajaan Thu Bati Jil Biyo Hori Naga Shwe Biye Pueyo Pueza Upa O Puegro Tolong Tenua Akunyari Ndewu Nganima Yogui Adwe Luyongui Ngaya Wanda Jagong Daula บ่ได้จ้ะอยู่ด้วยอยู่ด้วยง้ายาเอ้อล่ะเว้ยคิดต้องคิดเก๋เว้ยบางอยู่รู้เลยสรอกเดินนั่งขมยากูปฏิจจสมุปบาทมาวนไล่อสารมาปาลาวกิจวาวาริตาวมะหลงเนาะไล่ขึ้นในสันดารสิบาเอ้อ ကိစ္စဝိဇာရီကလိုက်ခွင့်မရအောင်ပဲမြားနေလို့ဒေနာလိုက်ရတာနောက်ကြတယ်တဲ့ဒေနာဝယ်ပြုံးတဲ့လိုက်ပြန်တော့ဘာနဲ့တွေ့တယ်လဲတို့ခုကျူးရှင်ပရောင်းစရောဖရာရေးသားတဲ့သုတ်တိကာရစာအုပ်အတွက်တို့များဝေဘာပြီးတော့အကြောင်းဟောပြောတဲ့ညဒီညကစပါလို့နော်မှန်ပါတယ်ဗျာ မိဘများရဲ့ကျေးဇူးပဲထီအောင်ထူးတယ်မိဘရဲ့များရဲ့မေတ္တာသာသမီပေါ်ပဲထီအောင်ရှိတယ်လို့သုတ်ပတိကာရတရားတော်တို့တညာလားတညာလားဆဲပြီးတော့တော်တော်ကြီးအကျယ်အတွင်းဟောလိုက်အဲ့ဒီညကစပါတယ်ဆိုတော့ဒီတရားနာရခြင်းအခါတွေကစေတနာတရားတရားအများကြီးဖြစ်ခဲ့ပါတယ်တဲ့ဘာကြောင့်လဲဆိုတော့မိမိကိုယ်တိုင်ကလည်းပဲသင်္ချာရှိတော်မိဘ တကယ်ယိုယိုသေးသေးလေးလေးစားစားနဲ့ตราเดียရှိထားပြီးတော့ပြုစုစောင့်ရှောက်တဲ့စိတ်နေစိတ်ထားလည်းရှိတယ်ပြုလည်းပြုစုတယ်စောင့်လည်းစောင့်ရှောက်ကိုယ်တိုင်ကတော့တော့မိဘကျေးဇူးအထူးပြည့်တဲ့နေရာချင်းကြိုးစားပန်းစားနဲ့ပြုစုစောင့်ရှောက်နေတော်လည်းပဲအခုလိုပဲအထုပ်ပတ်ဒီအကျေအားဖြင့်တက္ကမမနာဘူးလို့အခုတည်းက ရောက်လာလာခြင်းနားလိုက်ရတာသူ့စိတ်ထဲမှာတံဘိုးဟာမဆုံးဖြတ်နိုင်အောင်မြတ်ပါတယ်ဒီစဉ်ကားရဲ့တရားတရားအများကြီးဖြစ်ငါသင်္နဲ့လိုက်ရတာကုတညာနယ်ပဲဝန်တာလို့မဆုံးမိမိဧဝနာနှင်းနေတဲ့အမြတ်တော်အပြည့်ကိုးစားယုံကြည်တဲ့အနေအားဖြင့်ငါမိဘကိုခင်ရယူတဲ့မိဘကိုလှုပ်ကျွေးတမှုပြုတ်နေတဲ့စေတနာရီယာကုမသရာတရားဤ တပေါ်ဝင်တဲ့တူပေါ်မိဘကုန်ကျေးဇူးတွေအထူးပိုသိအဲ့တော့လက်ရှိလုပ်ငန်းနဲ့ဒီကပြရတဲ့သင်္နှန်းကပြရတဲ့သုတ်တိကာရတရားတော်တွေကအမတန်အချိုးကကြိုက်သွားတော့ဝန်တာလို့လည်းမဆုံးပါဘူးတဲ့အဲဒီသင်္နှန်းစီတရားဆိုတာကတော့မှတ်သားနိုင်မပြအခုမှတ်သားရပါပဲတဲ့ဒါပြီးတဲ့သိတော်မပြသားဘူးနောက်ကလည်းကြရဘူးเนาะမှန်ပါတယ်ဗျာဒါကြောင့်၎င်းသုတ်တိကာရတရားတော်နာခြင်းအခါတွေက တပ်ပေါင်းလဲမကတပ်သိန်းလဲမကတပ်နှန်းလဲမကကဒေလဲမကအဲမနာမွန်မြတ်တဲ့တန်ဖိုးကြီးငါရပြီတဲ့ကျေးဇူးဟာလဲနှောင်းသိမ့်ကလေးချီးပြီးတော့ပေးစားလို့မကုန်နိုင်အောင်ငါစိတ်ထဲလဲပဲအထူးသဖြင့်တင်ရှိပါတယ်ဆိုတဲ့စေတနာအလျောက်အခုကျိုးဝေအလူခံကိစ္စပေါ်ပေါက်လာတော့အဲဒါစင်စင်ကြဲကြဲထက်ထက်တန်တန်တရာတရားရှိတာပြီးတော့အလှူတော်ဝင်ငါရထဲပါလူနဝင်ငါရထဲပြီးတော့ကျွန်တော်တို့
ကျွန်တော်မတို့ထူထားတဲ့အလှူဟာတစုံတစ်ခုသောလုံလပြောကမပါဘဲနဲ့စင်ကြယ်စနာရှင်သောသရတရားအနေအချင်းထူထားရပါသဖြင့်ကျွန်တော်တို့နဲ့အတူတကွာဓမ္မတရားကဖြစ်ကြတဲ့သင်္နာလူသင်္နာအပေါင်းကိုလည်းပဲကျွန်တော်တို့နဲ့ထပ်တူထားမြရပါသေးဆိုတဲ့စေတနာအဖြစ်ကျွန်တော်အမြဝီလိုပါတယ်။နောက်မှန်ပါရဲ့ဗျာ။အဲ့ဒါအမြဝီပြီးရ ဒီတော့မိမိတို့ကလည်းအတို့လောက်တော့စင်ကြယ်တန်ခြင်းတော့ငါတို့ကလည်းကုတူကြီးကိုတို့ငါရာမတတ်နိုင်မပြုတ်နိုင်တော်လည်းပဲတို့ရဲ့ဓမ္မသားကမိတ်ဆွေတယောက်ကဝေငှပေးလို့ရရဘေဘောဆိုတဲ့အနေအထားဖြင့်ဝမ်မတတာနဲ့တရားနည်းရာတာရုအနုမောဒနာခေါ်ပုံနဲ့အမြဝေပုံနဲ့ ပဒပတိကလူလင်တို့ပြောခဲ့ပါတော့နော်မှန်ပါရဲ့ဗျာအဲ့ဒါလေးစိတ်ထဲကစဉ်းစားတာဒါလေးစဉ်းစားထားပြီးတော့တန့်ရှင်းစင်ကြဲတဲ့ပြေတရာတရားနဲ့ဘာမျိုးဝန္တာတဲ့ဘာလို့ဒီမောရနာခေါ်သူကြအဲ့တော့ရှူပြေးပွဲစားဥပါအောင်ပွဲတော်တော်လုံးတွေကကိုစားတို့များအမြဝေရပါတော့နော်မှန်ပါရဲ့ဗျာယခုအတန်သွင်းယူဖွဲ့ကအလှူခံတော့ အလန်သွင်းကျိုးကိုအတွက်ကျွန်တော်မတို့ကပြည်နာသရတရားရှိတာကိုစင်ကြယ်သန့်ရှင်းစွာအလှူတော်ငွေ900လူတန်းပါဤသက်ကပါဤပူဇော်ပါဤဒီကဲ့သို့ဓမ္မဒါနအမြတ်ဆုံးသောတရားတော်များကြီးကိုလှူဒါန်းပူဇော်တော်ကုသိုလ်ကောင်းမှုအဖို့ကိုဓမ္မသားရဲ့ကဖြစ်ကြကုန်သောသင်္နန်းသူသင်္နန်းသားအပေါင်းနဲ့တကွာ 90ကျင်းလင်းကုန်သောဝိနည်းရာကြတ်တော်အုပ်တော်အလုံးစုံတို့အားကျွန်တို့တို့နဲ့ထပ်တူထမ်းမြအမြရကြပါစေခြင်းအကျိုးငါကျွန်တို့တို့ကစင်ကြယ်သန့်ရှင်းသောသနာတရားဖြင့်ထိုကုသိုလ်၏အဖို့ပါကအာလုံးအမြအမြအမြပြုပါ၏ အဲ့ဒါပဋိဒါနနဲ့ပတ်သက်သူမောရနာနော်မှန်ပါရဲ့ဗျာဒီတော့တို့ဒီနေ့ဖို့မှာနေ့ရတရားကျော်ညက900ကျော်ဘုရားဥပအောင်တို့တော်လင်းတို့900တယ်ဘယ်လောက်ရှိပါ700ကျော်ပါဗျာအားရှိကြပါပါနော်မှန်ပါရဲ့ဗျာ သုတ်တိကာရစာဒန်းစာအုပ်ကလည်းပဲပထမငွေစင်းသွင်းနာနဲ့မှားတဲ့စာအုပ်ကြီးနဲ့ငွေစင်းသွင်းနာက300ကျော်မှားတဲ့စာအုပ်900ကျော်နော်မှန်ပါတယ်ဗျာအဲ့ဒါရောက်လာကြတော့ငွေစင်းမသွင်းဘဲနဲ့နောက်ထပ်ပြီးတော့လူချင်းစိတ်ရှိလို့ကောက်ခံငင်ကနဲ့ဝယ်ယူတာနဲ့ဆိုတော့စာအုပ်900ကိုကုန်ကန်ပြီးပါပြီလို့ ဟုတ်လားမှန်ပါရဲ့ဗျာဒါလေးလည်းလက်ဆက်ပြတ်သွားအောင်ပြတ်သွားအောင်ဆိုသူတို့နောက်ထပ်ပြီးတော့မိဘထင်ရှားရှိတဲ့ပုံကူများသို့မဟုတ်သာသမီရှိတဲ့ပုံကူများလို့တိန်တုံးကြဆောင်ထားတင်ပါတယ်မိမိတို့ကလည်းညွှန်ကြားတင်ပါတယ်စုဆုံးမှတင်ပါတယ်လို့ဤစာအုပ်ရဲ့ကျေးဇူးကလည်းတန်ဖိုးထူးပါတယ်ဒါကြောင့်အဲဒီစာအုပ်လေးများလည်းနောက်ထပ်ပြီးတော့လူချင်းပြင်းများရှိရဲ့ လန့်ပေးလိုက်တော့ဒီတို့ကြလာအောင်နောက်ကြရင်ရပြီမို့နော်မှန်ပါတယ်ဗျာအဲကဲခုအပြပေးပြီပါဠိတန်တာပါဠိတော်လာအပြပေးလိုက်တော့အပြဝင်လိုက်တော့ဒုလူစုတွေငါရတာစုတဲ့ကုသိုလ်တွေအပြီးပြီးမရဘူးလားရပါတယ်ဗျာ မလို့ချင်းလို့ချင်းသာရိခေါ်တဲ့လူရောရရမရအောင်။နော်မှန်ပါရဲ့ဗျာ။လို့လို့ချင်းချင်းနဲ့သမဏစင်ကြယ်သင်္ချင်းသော900တန်ဆိုတဲ့ကုတူကြီးတို့မလို့ပြည်တဲ့တို့ရဲ့ဓမ္မသားကဒီတော့မိတ်ဆွေဝေစာဥပါအောင်ပွဲတော်တော်လုံးတင်တို့ကဝေပေးလို့ညှပေးလို့ခဏညာ900တန်ကုတူကြီးရပြီ။ဘွမ်းသာကြောင့်မဟုတ်လား။ဟုတ်ပါရဲ့ဗျာ။ယုံလဲယုံကြည်ကြနော်။ရသဗျာကိုရောမြာခေါ်တော့မယ်။
ลาเสร็จแต่หญ่นจะไปนะปัตติฐานะปัตตานิโรธนาเนาะมามาแล้วจ้ะตัวเนี่ยก็เลยไปอริเทอฉองไล่บ่าวโตกุโตตรงอ่ะแล้วบาริพอกูว่าอู้โนกุโตจะแล้วบาริพอเลยทองกูเสียตัวเนาะมามาแล้วจ้ะอฉองเนี่ยฮะมามาแล้วจ้ะคือว่าอะไรอยู่ได้อย่าสิเราพวกตอนนี้อย่าจะงาปิดาเนี่ยอะเหมวีไปนะคาชื่อตรงอ่ะ ตะคาตะคาตําโหลหลอกสิง่ายอ่ะเออแล้วก็อัญญะวุจิงง่ายอ่ะไล่เนาะมามาเลยจ้ะถูกป่ะกายโดเลสะปฏิจจสมุปบาทนี่เสร็จจังสูเนาะมามาเลยจ้ะปฏิจจสมุปบา อุปาทานะปิสิยะบวชอุปาทานเตยลีวาดีอยู่ต่อจองจองบวชผิดเด้กามุปาทานเตยอุปาทานบีลาวดีอุปาทานอัตตวารุปาทานคืออุปาทานเตยลีวาจองบวชผิดเด้ทีละบวชเป็นမျိုးอย่างမျိုးอย่างครับดูดูว่ากามบวชเนี่ยอุปปาริบวชครับกามบวชเนี่ยอุปปาริบวชครับ ဒါရီကံမဘွားကအကြောင်းလားကျိုးလားအကြောင်းပါဗျာဥပပါတိဘွားအကျိုးပါဗျာအေးအကြောင်းဘွားနဲ့အကျိုးဘွားနှစ်ပါးလာရနော်မှန်ပါတယ်ဗျာဒီဘွားနှစ်မျိုးဟာပလိတော်ဖြစ်လဲဆိုတော့ဘယ်လိုပြောဥပါဒါကြောင့်ဖြစ်တာပါဗျာဥပါဒါလေးပါးကြောင့်ဖြစ်တယ်နော်မှန်ပါတယ်တေဂူတေဂူနိလေးလဲခွဲခွဲပေးထားတယ်ကံမဘွားရဲ့တေဂူကောက်တော့ ဘာရမှတ်မိအာဟုတုကံနဲ့ကုတုကံရပါတယ်အာဟုတုကံနဲ့ကုတုကံစေရနာဘောကနော်မှန်ပါတယ်ဗျာအာဟုတု၁၈ခုနဲ့ရှင်သောစေရနာ၁၂ခု၁၇ခုအဲအာဟုတု၁၈ဘာနဲ့ရှင်သောစေရနာ၁၂ခုကုတု၁၈ခုနဲ့ရှင်သောစေရနာ၁၂ခုပေါ်ရပါလိမ့်မယ်29ပါဗျာ နော်မှန်ပါတယ်ဗျာကံတရားတွေကိုဟုတ်လားမှန်ပါတယ်ဗျာစေတနာကာမပိတ်ခွေတေချာမကြနော်လက်ရှိဘဝလက်ရှိဘဝမှာနောက်ဆုံးဖြစ်တဲ့တရားလေးပြအခုလက်ရှိဘဝကြီးမှာနောက်ဆုံးဖြစ်တဲ့တရားလို့ပဋိစ္စသမုပ္ပါဒကသုံးမိန်ခွဲထားတဲ့အတိတ်ကပြစ္ဆုတ်ပိုင်းအနာဂတ်ကနော်မှန်ပါတယ်ဗျာအတိတ်ကဘယ်လိုလဲဘုရားဝိဇာတနာကံပါဗျာဟော ပဋိစ္စသမုပ္ပါဒကခုပြတဲ့အင်္ဂါ7ပါးမေးအတိတ်တရားဘယ်လိုလဲဘယ်လိုပြောရသေးလဲအဝိဇ္ဇာနဲ့သင်္ခါရမဟုတ်ဘူးလားမှန်ပါတယ်ဗျာအဝိဇ္ဇာပြစ္စသင်္ခါရဟုတ်ကဲ့လားမှန်ပါတယ်ဗျာမှတ်မိပြီတော့ပြောရဲ့မှန်ပါရဲ့ဝိညာဉ်ကြောင့်ပရိသေတွေကနေပြရတယ်မဟုတ်လားမှန်ပါတယ်ဗျာဒါပြစ္စုပန်ဘဝမဟုတ်လားပြစ္စုပန်ဘဝပါဗျာမှတ်တာပါဟာအဝိဇ္ဇာနဲ့သင်္ခါရလွန်ခဲ
ကျောင်းဘုရားမှာတေဂိုတေသာကောက်တော့လောကီကုသိုလ်မှာရှင်တဲ့စေရနာ၁၇ခုရဲ့အဂုတုစိတ်မှာရှင်တဲ့စေရနာ၁၂ခုရဲ့ပေါင်းလိုက်တော့၂၀နဲ့၉ပါစေရနာလေးတွေမရလားကွာရပါလားဗျာကံလေးတွေပေါ့နော်မှန်ပါပါဗျာအဲ့ဒါလေးမှတ်တာတို့ပဋိစ္စသမုပ္ပါဒ်အစမ်းအပြောင်းကြည့်လိုက်စမ်းအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်ဆိုတော့ ဝိဇ္ဇာကြောင့်ဖြစ်လာတဲ့သင်္ခါရဗဏ္ဍမျိုးတို့၃မျိုးပါဗျာဘယ်လိုလဲဟောပြန်ပြီးခါလေးပုံရဝိသင်္ခါရပုံရဝိသင်္ခါရအပုံရဝိသင်္ခါရအနိစ္စဝိသင်္ခါရပါဗျာမှတ်မိရလားမှတ်မိရပြီပုံရဝိသင်္ခါရကြောင့်လူခေါ်ဘူးဥပ္ပကုတုနဲ့ ဟုတ်ပြီးတော့ဟုတ်ပြီဒီပါကုတုနဲ့ကာမဝဇ္ဇကုတုကာမဝဇ္ဇကုတုနဲ့ယူပါကုတုပါဗျာကာမဝဇ္ဇကုတုမှာရှင်တဲ့စေရနာနဲ့ယူပါဇ္ဇကုတုမှာရှင်တဲ့စေရနာမဟုတ်လားမှန်ပါတယ်ဗျာစေရနာပဲကောက်တယ်မဟုတ်လားသိနာပါဗျာအဘုညာဝိသင်္ခါရလို့ခေါ်အကုတုစိတ်မှာရှင်တဲ့စေရနာမှန်ပါတယ်ဗျာဒီပြပြောပါမှန်ပါတယ်မှန်ပါတယ် အနေနာဝိသင်္ခါရရောအာယုဘဝဇ္ဇကုသိုလ်မှာရှင်တဲ့စေရနာမှန်ပါတယ်ဗျာမှန်ပါတယ်ကြည့်ပဲနားလည်လားနားလည်ပါဗျာပေါင်းလိုက်တော့ဘာရတော့ဟာလောကီကုသိုလ်နဲ့အကုသိုလ်ပြန်မရဘူးလားရပါတယ်ဗျာလောကီကုသိုလ်စေရနာနဲ့အကုသိုလ်စေရနာပြန်မရဘူးလားရပါတယ်ဗျာအခုဒီကမ္မဘုရားကောက်တဲ့တေယကုနဲ့ထူးသေးရဲ့လားမထူးပါဘူးဗျာဘာဖြစ်တော့နားလည်ရဲ့လားနားလည်ပါဗျာ ဘုရားပုံညာဝိသင်္ခါရအပုံညာဝိသင်္ခါရအနေသာဝိသင်္ခါရသင်္ခါရလုံးမျိုးကောက်လာတယ်ဆိုတော့ပုံညာဝိသင်္ခါရဆိုတာကာမဝဇ္ဇကုသိုလ်စိတ်မှာရှင်တဲ့စေရနာရဲ့ယူပါဝဇ္ဇကုသိုလ်စိတ်မှာရှင်တဲ့စေရနာရဲ့၁၃နားလည်လားနားလည်ပါဗျာပြီးတော့အနေသာဝိသင်္ခါရဆိုတော့အာယုပါဝဇ္ဇကုသိုလ်စိတ်၄ခုမှာရှင်တဲ့စေရနာရဲ့ပေါင်းတဲ့၁၇နေဦးလား၁၇ပါဗျာဒါကုသိုလ်စေရနာ၁၇ပါးမပြ
Hold the other, a day one of you with it, sitting on the second of my cock at a bowla. Mamma is that. Nalela. Nalela. A cook come up who are cocked at a sitting on the second of my pig a la cock up. Piso Bangala. Oh, Piso Bangala, Kuroa. Nalela. Nalela. But yet, for we don't the guy will not touch food at Puna who did all that humala. She food, no? Mamma is that. Sana itu boleh dibawa. Tunggu jauh sudah dua lembah bo. Oh, di ni apa dia jatuh bawa? Enggak sendi ama nak surut hari dek. Punar ubi, suvida nak surut sura tolong mati nainggu. Babi lo kara aja pancar bi hot agar. Oh, jadi siapa yang kara rumah, siapa yang kara itu ego dia tak kau deh sirenaga. Lengkap tu ada ibu kau lah deh sirena nasi kono babi orang, no? Nama lepas. Yang dekat abis dia wujudnya nasib perih diri, bisu bapa wujudnya lapir dia bawa no. Nama lepas. Nale lah. Nale lah. Aku kama bawa surat dia mah, sila nanti saya kena bawa kau tegar. Bisu bapa jaku dia mau, dia usah surat bisu bapa bawa kau. Apa lah? Nama lepas. Dan dia biar di rumah. Dan ini apa yang orang, sekarang kau dah sirenaga temu, kamera buat kau dah sirenaga temu peluru, sekarang mak kau lari sirenaga, aku nak rumah, ada yang nak besok bantu kalau domba abian bot temu awak mampu, ku besok bantu orang mampu di negeri kau sendiri pelu kau dulu, maklumi siapa juga. Udo madu misi pula, telah pisi, sengaya pisi, telah pisi, tenet pisi, kudian biru, sirna pisi boda deh dunia, pisi boda ula, pisi boda ula, nale seni ulau si, ye di gigi na, gigi deja ula mula, nale bau bau lalu, seni lau si me. Nadali sembuh nila bo, sempi orang tu juga umat eh, boleh lah. Boleh lah saya. Siapa boleh lah? Siapa saya? Okey lah. Mama saya. Jangan sahut luaran ni dek buku alave. Jangan sahut yang lain dah. Tapi dek gu jauh dia dah macam dah ingat gu. Lusi tanda dia ciri deh. Pesak komori saya tahu macam apa orang mawe. No. Mama Reza. Chu Chanyang. Ibi Chaya Chao Ma Ve Dine Masang Ne Nao Ne. Sira Na Bong Ne Ula. Bong Ne Ula. Sira Chao Ma Lua Le Thu Di Ve Sira Chao No Chao Ma Ve. Nga Po Chan Ne Bi Di Le Ko Nao Pa Aung Su Re Ani A Ve. Sira Kudu Nga Lo Ma. Dabe Le Ko Yau Diya Malo Nae Be U. Adi Ve Aya Ba Jau Nya Jau Nga Ma Ala Lu. Nao Chao La Lao Jaya Lo Nae Kong Ma Ye. Lo umat be, siapa yang boleh ni ura? Boleh lah. Enak je, aje, la aje, ni aje. Jodoh ni pih boleh lo, kudu siapa nak? Tapi lekara kau je siapa nak lu cuma, mana? Mana lah. Tapi ni juga, no? Mana lah. Tak guru sirena iya dosa di nabi ane beri mau dewu aguru sirena lebadi de sirena guru sirena aguru sirena hamil kau kata bula hamil kau dah baca sirena nese ku aguru le diluwe peluar orang awamwe no mama leza peror beli dewu leno awamwe ada no mama leza kau segu ni de. Kau jangan sih nazar aku tu sih nak bawa la. Aku tu sih nak. Kau lo kau bila? Kau lewa aja. Berapa mak kau meru? Lulu mak kau. Eh, lulu mak kau me. Tapi apa sih nak ada bawa la? Mama leza. Eh, lo, apa waktu malu ke? Jodoh ni pih bondi lo, apa sih nak abi dekara? Nale la. Nale aja. Tiga nale. Tiga aja. Macam biasa. Biar berang dulu di, berang kau malam di. Aku malu kena jodoh di pih boni do kudu sirna agudu sirna di,
ပါသင်္ခါရပါဒီမှတ်မိရမှတ်မိရဆရာဒါနဲ့အကြောင်းတကံလည်းကြောင်းဆောင်မလို့ဟန်ပြေတာ6လတနည်းရှိတဲ့အခါကျတော့ထားပြောက်လက်သမားပါခါရလို့သို့တာမြာဝဲလို့အသားမြာဝဲလို့ကိုင်းဆရာတို့ဆောက်ကြတော့နော်မှန်ပါတယ်ဆရာကြောင်းဆောက်ပြောကြောင်းဆောက်ကျောင်းကတော်တော်ကြီးတယ်ဆိုရင်6လလောက်ဆောက်ရတချို့လဲ3လ4လကိုကြည့်ရတော့မြန်မာလေကွာအဲကျောင်းပြီးရောမလားပြီးရောဆရာကျောင်းပြီးတော့ကျောင်းယူရဲချာလို့သင်္ဃာတော်များလူရောမလားပြီးပါရဲ့ဆရာအဲဒီသင်္ဃာတော်များလူစေခဏရည်စက်ချရည်စက်ချတဲ့တည်းမှာရှေးပိုင်းနောက်ပိုင်းတည်းအပူရည်ရတာတွေကအလူကာမပဋ္ဌာန်မြောက်သွားတယ်ဆိုတဲ့အချိန်လေးကအာသမတနာအရှင်ဖျားတို့အာပန္နိကပြင်လဲအဲပုဂ္ဂိကရဲ့ပုဂ္ဂိကပေါ့ဒေမီပူဇေမီတရာကြည်ပြူကလူပူဇော်ပါ၏အရှင်ဖျားအဲ့ဒီတစ်ချက်တည်းကမ္မတာကြောက်တာနော်မှန်ပါတယ်ဆရာဒီအချိန်လေးသိထားရဲဒီစက်ချက်ဒုလူကြီးတွေအလူတွေလည်းအများအားလုပ်ကြပါရဲ့ဒီစက်ချက်ကြီးဘလောက်ပဲဒီစီပန္ဒရာမျက်စီလဲနေတာမိမိလုပ်တဲ့ကုသိုလ်ကမ္မပဋ္ဌာမြောက်သွားတယ်ဆိုတဲ့အချိန်လေးကဒေမပူဇေမဒေမီပူဇေမိပါဠိလိုဗမာလိုပြန်တော့တရာကြည်ပြူကတ်လူပါဤအရှင်ဖရာအဲ့ဒါအလူမြောက်သွားပြီဒီချက်တည်းကြီးဒီအချိန်လေးနော်မှန်ပါတယ်ဆရာအဲ့ဒီအချိန်လေးစေတနာကတတ်မှတ်ရှင်းရှင်းလေးနဲ့အသိဉာဏ်လေးဦးစီးပြီးဝင်သွားရင်ဒီကုသိုလ်ဟာမာဖလာမာနိတန္တမြတ်သောအကျိုးများသောအကျိုးပေးတယ်နော်မှန်ပါတယ်ဆရာတချို့လည်းပဲအဲ့ဒီအချိန်လေးတန်ဖို့ရှိမှမသိငါလူကမ္မပဒမြောက်သွားတာအလူမြောက်သွားတာဒီနေရာလေးပါပဲလားဒေဝီပူဇေမိဒေမပူဇေမဆိုတဲ့အခန်းလေးပါလားလို့ဒီပိုက်ထိနားလို့သင်္ဃာတော်များချပီးလျှောက်လိုက်တာဒီရက်ချနေမတ်တက်ကနေပြီးတော့စိတ်ပြေခရောက်ခဲ့တဲ့တောင်ရောက်ကြောက်ရောက်ငါလုတဲ့လုံမှန်းတော့ဒီကြောင်းက9000လောက်မှန်းတာအခုတော့တိုးပါအောင်တိုးပါအောင်လို့လိုတာဖြစ်ရတဲ့ခွန်တောင်ကျော်သွားခက်တာပဲဒီရက်ချတဲ့ဒီရက်ချရင်တွေးစိတ်လေးတာအတူတူရောလေလူရဲ့တောင်တွေးမြောက်တွေးနဲ့တွေးနဲ့စိတ်ဆိုတာခရောက်ခဲ့ဖြစ်တဲ့တဲ့နော်မှန်ပါတယ်ဆရာတော်ကြတော့သူပခန့်တွေကကြောင်းတကာကြီးလိုဖြစ်နေတနေ့ကြတော့ကြောင်းတို့ကြီးကြောင်းတို့ကြီးနဲ့ဥစ္စာပစ္စည်းတွေတော်တော်ချမ်းသာတော့တနေ့ကြတော့တာရှည်ပြီးတော့အလူကြီးသေးချသူဆောက်တဲ့အကြောင်းကဆရာတော်ဖရာကိုယ်တိုင်ပြင်းအရှင်ပြကိုယ်တိုင်ရည်သေးချမှာပဲတပြေတော်သူတော်ဤကွာမင်းအကြောင်းတော်ကတယောက်ဆိုတော့ငါမင်းအလူချင်းပြောရတာပေါ့ဒီတော့ငါလည်းကြောင်းဆောက်ကိုယ်ဝယ်ထားတဲ့တကာဆိုတော့ကြီးကြီးနဲ့များတယ်ရည်သေးချလည်းအကျယ်တွန်းနဲ့ဆန်းဆန်းပြားပြားလေးမှတ်လောက်သားလောက်ပြီးငါချမှာပဲလို့တော်ကကျူးပြီးတော့ဒီမှန်ထားတယ်ဒီရက်ချအဲဒီကြောင့်ကနွားလည်းအင်းနဝါသနာပါတယ်နွားရောင်းခြင်းနဲ့ဝယ်ခြင်းနဲ့နွားလဲခြင်းနဲ့နွားဆဲခြင်းနဲ့နော်မှန်ပါတယ်ဆရာဘယ်နှကောင်းရှိတယ်ဆိုသူကသွားပေါ်ရောက်ပေါ့နွားအင်းနဝါသနာပါရှာအလူရဲ့နေရှိတဲ့အခါကျတော့သူစောက်ထားတဲ့အကြောင်းကိုးဝယ်ထားတဲ့ဆရာတော်ကကြွတ်အလူရည်သေးချရည်ရချတော့ခင်ဗျာလည်းကြောက်နေတာချိမောက်တဲ့အနေအားဖြင့်ရည်ရချအဆန်းတရားနဲ့အကျယ်တွင်းစီစဉ်ထားတဲ့ရည်ရချကြီးချပြီးတော့သူခင်ဗျာလည်းဝမ်းမတတာပေါ်လीဆိုတော့ဗျာဒါလည်းပြီးတော့ပြန်သွားပြန်သွားနောက်၄ရက်ကြတော့ကြောက်တရာကိစ္စကြီးတော့ကြောက်ရောက်သွားသူကလည်းသူ့ရည်ရချအကြောင်းကိုငါတကဝမ်းမတတာရှိရလဲတဲမေးခြင်းကြောက်တော့မေးတယ်ဟေးတကမင်းအလူဆိုပြီးတော့ငါကွာကြောက်တာတယောက်ဆိုချိမောက်တဲ့အနေအားဖြင့်တော်တော်လေးရည်ရချာကိုကောင်းကောင်းပေါ်ပေါ်ဆန်းဆန်းတည်ပြဲနဲ့ဖြစ်ပါပြီဆိုပြီးတော့အကျယ်တွင်းကဝေဖန်ပြီးတော့ဖြတ်ပေးလိုက်တယ်ကောင်းရင်လားဒါတော့မသိဘူးဗျတကားနော်မှန်ပါတယ်ဆရာဘယ်နဲ့မင်းမသိရမှာတော့ကငါရည်ရချာတာလေးမဲ့အထူးတော့ကသိဘူးဗျဟောခက်လိုက်လေကြောင်းတကားမင်းငုတ်တုတ်ကြီးမင်းကိုယ်တိုင်ရည်ရခွဲကန်ပြီးတော့ငါရည်ရချာပေးတယ်မင်းမရှိဘူးလို့ဟုတ်တယ်ဗျတပြေတော့လည်းမှန်လဲမှန်ပြီးရှိလည်းမရှိဟာမဟုတ်ပါဘူးမင်းကိုယ်တိုင်ရည်သက်ချတာပါဟဲ့ဒီလေတပြည့်တော်ကိုယ်တိုင်ရည်သက်တော့ချတာပါဒီချိန်လေးတပြည့်တော်စိန်စင်းပွားနွားချင်းလဲနာဖះသူ့ဘာကြားလိုက်ဘူးနော်မှန်ပါတယ်ဆရာအဲ့ဒီလိုလေဖြစ်တတ်ဒါကြောင့်မိမိတို့လုပ်တဲ့
Adurana Gudu Gamu, a Suzuri, is a Mose Chavala to Mafia. Penny a lady, Nakudu, come out and yell there, Nia Liva Lazura Nale Tajaval. No, Mamma Reza, Imani Dadaba Wutuni, E to the Duva Wutu, Adaman and Shempiaru Ga, Adaman and Shempiaru Ah, Tema, Uzema, Rajivu Kanduai, a Shempiazu, Era Mosa, Sirena. อลุญောက်ပါဘူးအဲ့ဒါအလူမြောက်တာဒီတစ်ချက်တည်းရှိစေပိုင်းနေနောက်ပိုင်းနေရာတော့ဝူးစားစားနဲ့တန္တရာလေစုစုတဲ့အနေရာပြန်တန္တရာမျက်စီလဲအောင်စုတယ်မျိုးတောင်းရတောင်းမလားတောင်းပါရဲ့ဗျာဒီကောင်နောက်ကောင်ပြန်မကောင်လူစည်းရဲ့နှာစီးပြန်မစည်းရဲ့မျိုးဘောကွာချဲ့ထွေးပြီးတော့ကိုလူလူကျင်မြရိခုံလုံးအဲ့ဒါဒီတော့တန်ဖိုးရှိတဲ့အခါလေးမှာ ဒီမှာပူဇေမှာတရားကြည့်ယူကန့်တူပါ ਈ ဆိုတော့အချိန်လေးမှာဒီနေ့ဉာဏ်နဲ့ပန်းပြုတ်တာဉာဏ်ရှင်တော့အနေနဲ့ဒီနေရာစေတနာလေးရပြက်လိုက်ရငါအတူတမနာမြတ်ပြီတယ်ဗာဏိတတမဘလအကျိုးမှာငါမုတ်ချရမှာပဲငါအတူတော့ကမောက်တာမြောက်ပြီပေါ့ဟုတ်လားဒီနေရာလေးဝမ်းမြောက်လိုက်ရနော်မှန်ပါတယ်ဗျာ အဲ့ဒီမုံစားစေတနာလူစေခဏလေးဖြစ်လာတဲ့စေတနာကြတော့အဲ့ဒါကာမဘဝနားလေမှန်လားလူစေခဏမှန်ပါတယ်ဆရာဟုတ်လားမှန်ပါတယ်ဆရာသောသောတို့ကကြောင်းဆောင်မလို့ကြိုတင်ပြီးတော့ကြောင်းဆောင်မယ်ကြောင်းလူမယ်ကြောင်းလူမယ်နဲ့ကြိုတင်ပြီးဖြစ်ပေါ်တဲ့စေတနာတွေကဘာခေါ်လဲသင်္ခါရပါဆရာဒီဟုတ်ပြီ နောက်ကြောင်းကြီးစပြီးတော့ဒီကရေစမိုးစားချောက်တဲ့ဒေးမှာပူဇင်းမှာတရားကြီးကလူပါရှင်ဖျားလို့ရေစက်ချလိုက်တဲ့အခါဖြစ်ပေါ်လာတဲ့မုံစံစေတနာလေးကဘာခေါ်လဲကာမဘဝပါဟောတရားကြီးကြနော်မှန်ပါတယ်ဆရာစေတနာတော့စေတနာကြီးပုံလားစေတနာကြီးပါဒါရက်အချိန်ကာလချင်းကွာပေါ်လဲကွာပါပါဟေးအဲ့ဒီလိုမှနော်မှန်ပါတယ်ဆရာအဲ့ဒီနေရာလေးဒီလိုထူးကြတယ်တဲ့ဒါကြောင့် ပတိစ္စသမုပ္ပါကြီးမှာအဝိဇ္ဇာပစ္စယသင်္ခါရဆိုတော့ကလည်းပဲသင်္ခါရရဲ့တေဂိုတေသစေရဏနှစ်ဆယ်နဲ့ကိုးပါးကောက်လာတယ်အခုဥပါရဏပစ္စယဘဝဆိုတဲ့နေရာဘဝကမ္မဘဝအနေအရမလဲပဲဒီစေရဏနှစ်ဆယ်ကိုးပါးကောက်တာပဲဆိုတော့ပိုးပြီးတာထပ်ပြီးခေါ်ဆိုပြီးတာထပ်ပြီးဆိုခြင်းကြောင့်ပုဏ္ဏရုပ်တိဒေါသမသိမ့်ပေဘူးလားဆိုရင်မသိမ့်ပါဘူးနော်မှန်ပါတယ်ဆရာ ဘာပြီးလို့ကောက်တဲ့တေဂိုတေသစေရနာချင်းတူပေတဲ့ကာလအဖြစ်ကြွားချီဒီမဟုတ်လားမှန်ပါတယ်ဆရာဘုရားပြည့်စုံသင်္ခါရတော့ဘေကာလအသိကာလပါဆရာကာမဘုရားကြတော့ဘေကာလပြည့်စုံပါမဟုတ်ပါဆရာပြည့်စုံပါကာလနော်မှန်ပါတယ်ဆရာဟုတ်ကဲ့လားမှန်ပါတယ်ဆရာတူရမတူပါဘူးဆရာမတူနော်မှန်ပါတယ်ဆရာတတိမှောင် ဝိဇ္ဇာပစ္စယသင်္ခါရတို့မှာတော့စေရနာသဏ္ဍာန်လေးကောက်ပါတယ်စေရနာ29နော်မှန်ပါတယ်ဆရာလောကီကုသိုလ်စိတ်တစ်ဆယ်နဲ့ခုနှစ်ပါးမှာရှင်တော့စေရနာ29ရဲ့အကုသိုလ်စိတ်29ပါးမှာရှင်တော့စေရနာ29ရဲ့ပေါင်းလိုက်တော့စေရနာ29နဲ့29အောင်ဒီလားမဆက်29ပါဘူးသင်္ခါရတို့မှာတော့ဒီစေရနာ29ကိုတဏ္ဍာန်လေးကောက်တယ်တဲ့ဟုတ်လားမှန်ပါတယ်ဆရာ ကာမဘဝကြတော့အဲ့ဒီစေတနာ29ပါးလဲကောက်တယ်တဲ့ထိုစေတနာ29ပါးနဲ့ပန်းပြုတ်တဲ့ဓမ္မဖြစ်တဲ့စိတ်တရားတွေလည်းကောက်တယ်တဲ့။နော်မှန်ပါတယ်ဆရာ။အဲ့ဒီလိုလည်းတဏိမှတ်ပါတဲ့။မှန်ပြီ။မှန်ပြီဆရာ။အဲ့ဒါသင်္ခါရနဲ့ကာမဘဝစေတနာအကောက်ချင်းတေယကိုချင်းတူတော်လဲပဲအချိန်ကာလအပြည့်ကွာချဖို့ယူဆာနည်းအတိတ်ပဲရတာလေး။ဒီလိုမှမယူဆတာရဲ့ တို့ဘုရားကိုရောမြတ်ကြီးဟောပြီးတာထားဟောတာဆိုပြီးတာစကားထားဆိုတာပဲပုဏ္ဏရုပ်တိဒေါသမြတ်သင့်လျော့သလားလို့ဒီလိုလည်းပဲမတွေးမဆရအောင်တွေးလည်းမတွေးကောင်းစားလည်းမစားကောင်းသက်သာပြကိုရောတိုက်အပြင်ဟောသွားတာဒီတော့မြတ်စွာဘုရားကိုရောမြတ်ဟောတော်မူတဲ့ဒေသနာမှာပြီးပြီးချာချာဒီကဲ့သို့ယူဆလိုက်တော့သင်ကျေသင်ရှိ၍အပြည့်ကင်းလာပြီ အချိုးလိုက်ကြွားနော်မှန်ပါတယ်ဆရာအဲ့ဒါသင်္ခါရနဲ့ကာမဘဝရဲ့အတိတ်ပဲမှန်ပြီလားမှန်ပြီဆရာဥပပတ္တိဘဝကြတော့လောကီဘယ်စိတ်ပါတိန်တာရဲ့စေရနာ35ရဲ့
กามะซะยุคเตโกเตวะกောက်တော့ဒါရနားလေလားနားလဲပါဆရာဘလူဘလူနောက်ဘူးဘူးဘယ်စိတ်ဘုံစံနေဘုံစံနေရတိတိတ်တိတိတ်ဘုံစံဟာရကံကံစားယုတ်ကံစားယုတ်နေဆေဟုတ်လားမမရဲဆရာအဲ့ဒါဥပပတိဘဝတေโกတေသာ၎င်းပြင်ဘဝကြီးကိုဝတ်တော့နောက်မမရဲဆရာကာမဘဝယူပဘဝ อายุบาบัวเตญีบัวอะเตญีบัวเนวะเตญีนาเตญีบัวเอโกการะบัวสตุโรการะบัวปินโซการะบัวตรงๆนี่โกเนาะมามาเลยครับอะไรบัวอีกูก็ก๊อกพี่รอมาทีละกัมมะบัวเนี่ยอุบาบริบัวอธิเบปี้ไปบ่เนาะปี้ไปครับเอโกเตซาได้ก๊อกตับพี่ล่ะก๊อกตับไปครับมาทันเนาะปี้ๆจาสินลุงโจนี้เป็ดๆตะละมะมาต้าตะไปเด้ ตบอดิเบลีดิเตชามัดตะจาบาปฏิจจสมุปปะโกเลเลปัปปะอธิเบยยะทะเนี่ยปยัตตะสวานาเลยิงบาลุขอเดอ่าตอดะวาโลเปียวไหนบาดิงาตอดะวาโลเปียวไหนเด้เอมตะญิเนตันจีบาลุเตยะก็เลยเอมตะเนเนแค่ๆอยู่เนาะมามาเลยครับกามีระ 4 บาโกเนเนจิน4บาเนี่ยปี้สุนโตเตยะเด้แค่ๆจิน4บาเนี่ยปี้สุนโตเตยะเด้ တို့တော့ခက်ခဲနေနေတဲ့တရားတော်များကြီးကိုဝိုးရွားတာတာမညာပြေငါတော့တာဘာလို့ဝင်ခနိုင်တယ်เนาะမှန်ပါတယ်ဗျာအဲ့ဒါဖျက်ပြီးတဲ့နံပါတ်ကိုတေချာတတ်ကြသားမှာကွာသူမျိုးပြီးတဲ့နံပါတ်တွေမယုံသားမှာနဲ့သူလူငါတို့သူကလိန်တာညာတာယုံနေသားမှာနဲ့ဟုတ်လားမှန်ပါတယ်ဗျာဖျက်တတ်ပြီးတဲ့နံပါတ်ကိုတကယ်မှတ်ကြသားမှာ တမက်တဖိုးမှမရသေးဘူးဘုရားသောတာပန်နာမတပ်ပြီးပြေးဦးလားမပြေးပါဘူးဗျာဟောဗျာပြေးပါရဲ့ဆရာဘယ်နဲ့ပြေးပါတော့ငါသောတာပန်တီးပြီးတော့ပြေးတာပါပြေးပါပါဗျာဘာတတ်ရင်တော့ပရိသတ်သမုပ္ပါဒ်ကိုဝိုးရွားတာပြေးပါရင်ဟေးပရိသတ်သမုပ္ပါဒ်ဝိုးရွားတာအတိပ္ပယ်အပြင်နားလည်ပါရဲ့လားမှန်ပါတယ်ဆရာဓမ္မကနေတတ်တော့ ငါသောတာပန်လို့ပြောနေတီးပြီးတော့မထဲပါနဲ့ကွာဘုရားလည်းသူပြောအောင်ငါသောတာပန်လို့ဝင်ခနိုင်တယ်နားလေနားလေပါဆရာဒါဘုရားတပည့်ရဲ့နာမပုံလားမှန်ပါတယ်ဆရာအဲ့ဒီနံပါတ်မျိုးကြတော့လူမှမချိတ်ရှင်သူလိုငါလိုပြီးတဲ့နံပါတ်တွေကြတော့အဟုတ်မှတ်နော်မှန်ပါတယ်ဆရာသူတို့ငါလိုပြီးတဲ့နံပါတ်တွေကြတော့အဟုတ်မှတ်ကြပါနဲ့လို့ ดูแลไม่ดีโกแลไม่ดีบ้าดูนั่นแหละนั่นแหละอ้าวพระกุรุเนี่ยกูรอจองตัดไปเนี่ยนัมเบอร์ก็ตัดจัดซ้ํามาฉิดจัดซ้ํามาดินัมเบอร์ต้องงาปี่ออกไล่ครับดินัมเบอร์ต้องงาตัดปี่ออกตัดมาเลยตรุจู้ซ้ํามาเอเมนตัมโบชื่อลนๆอทุษิณะไตต้นนี่ล่ะดาอย่าอวิสากะสะเตี้ยปะถ้าเราดูเปลี่ยนๆไปแล้วสมุจจาจีจัง ဝိဇာပိယသင်္ခါရသင်္ခါရပိဇာဝိညာဏဝိညာဏပိဇာနာမရူပနာမရူပပိဇာသာလနာသာလနာပိဇာဘာသောပတ္တပိဇာဝရဏဝရဏပိဇာတဏတဏပိဇာဥပရဏဥပရဏပိဇာဘောဝိဇာကြောင့်သင်္ခါရဖြစ်တယ်သင်္ခါရကြောင့်ဝิญญေဖြစ်တယ်ဝิญญေညာနာဖြစ်တယ်ဒီလိုလားဟဲ့နော်မှန်ပါတယ်ဆရာလက်ဆက်တော်ဒီအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်ဆိုတဲ့တစ်ဆက်နေရာတော့အင်္ဂါတရားကြီးကပဋိစ္စသမုပ္ပါဒ်ဆက်ရဟာအ
ဒီလိုပဲမယမနာနဲ့တလင်းလဲလဲနေပါပဲဆိုတော့ပြန်ဘလူလဲတာတော့ငါလဲတာပေါ့เนาะမှန်ပါရဲ့ဗျာငါအစ္ဆဒတနာအမားပြည့်နေတဲ့သဘောတော်ကြီးပြန်ကြဘုရားကိုယ်တော်များကဟုတ်ကဲ့မှန်ပါရဲ့ဗျာဒီတော့ဒီတရားပေးချာဒီစာကြီးပေးချာတဲ့ပေးလဲနေတဲ့မှန်နေတဲ့မိမိအစ္ဆဒတနာအမားပြည့်အကြောင်းကျိုးဆက်စပ်ပြီးတော့လဲနေတဲ့တရားကြီးအဲ့ဒါမှအရင်အပြ တေကိုတေသာသဘောတိတ်ပဲလေးနဲ့စဉ်းစားတတ်ရင်ငါသောတာပန်လို့ဝင်ခနိုင်တယ်သောတာပတ္တိမေညာရတဲ့သောတာပန်ဆိုတဲ့အမိခဏနာကတော့နတ်နတ်တယ်သူကလိုခြင်းကလိုခြင်းသောတာပန်ဖြစ်ပြန်ဖို့သကရာကဖြစ်ပြန်ဖို့အနာကဖြစ်ပြန်ဖို့တမေယာဖို့နမေယာဖို့သုံးမေယာဖို့ဘာကိစ္စကြီးဖို့ညာကိစ္စကြီးပြောခြင်းနဲ့လုံးလို့ ဒါရည်မြတ်စွာဘုရားကကြားပြီးတဲ့လမ်းစဉ်အားဖြင့်၎င်းတမက်နမက်သုံးမက်လေးမက်အစာအိမ်မက်ညာပူညာရရာကြောင့်တရားကောင်းကြတော့အာမထုတ်ခြင်းရဘူးတဲ့ဒီတရားနဲ့ဖီလာဆန့်ကျင်ဆိုတော့မဆိုင်နဲ့မသက်ဝင်တဲ့အလုပ်တွေတော့သင်တိုင်းအားတဲ့ကြိုးစားအားထုတ်အလုပ်လုပ်ကြတယ်နော်မှန်ပါရဲ့ဗျာဒါကြောင့်တူလူစုကကြိုးစားကြည့်စားမှာပမေသာသဘောပါအရေးအပြားစဉ်းစားပြီးစား ဝိပန်ပိဇာတရားနဲ့တောင်းပြီးတော့သာတိုင်မင်းသာမသိတဲ့အဓိပ္ပာယ်လေးကဘောပိဇာဘလောက်များကောင်းကောင်းလားကောင်းပါရဲ့အဲ့ဒါပဋိစ္စသမုပ္ပန်နဲ့လည်းမညာပူညာရခန္ဓာ၅ပါးပြည်တာနဲ့လည်းမညာပူညာရတာအာရဏစေနပါပြသရနဲ့မညာပူညာရတဲ့ဓာတ္တဆေရှိပါနားလေတော့နဲ့မညာပူညာရတဲ့ပဋိစ္စသမုပ္ပန်ကြီးပြည်တာနဲ့မညာပူညာရတဲ့ဟုတ်ကဲ့လားမှန်ပါရဲ့ဗျာပိဇာ၄ပါးပြည်တယ်မညာပူညာရတယ်မညာပူည
Yanji. A cool body, lonely, those are Tama Wari, lonely, Yare. Lola, nobody. Tama Wari, lonely, Yare, Tama Wari, Pinny, eh? Have you looked Tama Wari, Pita, those are Uba Danjan? Hola, Mamma is that Uba Danjan, Tama Wari, Pinny, eh? Tamu Baran, Tidu Baran, Dilaudi Baran, Adawari Baran. Kalau itu pura pada dia, orang yang tidak bergerak di jaro hari ni ada kalu barangnya ada waktu barangnya, no, mana saja. Tadi barang masih bilau, tadi barang masih nair. Kalu barangnya ada waktu barangnya ni ada. Si ubaran soalnya mesti dia dah makan ayo. Baru ya, juzah ubah besok itu kandiari juzah di jari. Agaklah, mana saja. Kandiari atau di jari. Akan dihari itu, kuduga aguduga nabah. Okey lah. Mama Reza. Kuduga ngalurga rudi, kuduga lawin law, malawin aguduga law direla. Lupa Reza. Bagaimana malawin jari dia bogo duruya lah. Duruya Reza. Siapa siapa duruya. No. Mama Reza. Kudla kudla zahan, adawat ya kongkane yahana bogo miyama. Kuduga le masyibu, aguduga le masyibu. No, Mama Reza. Kikili dan kongkari yahana maksibnya kala balon suro kudla kudla zaha sura bole mayau. Kudu agu kudla nabale masono nang diyo. Ikandi hari wajuda adu alulu de mogula. Mama Reza. Kudu kani lulai, agu du kani lulai. Kudu lulai, agu du lulai. Ikanabawe juza, tau ikanabawu. Ayuhnako. No. Mama Reza. Ayuhna kanwa. Lesa matat nemayaka. Yahasene papa leni teke nembe luongke. Ayuhna kanwa. Lesa matat nemayaka. Yahasene papa leni teke nembe luongke. Tandra se aji leume. Hari lalu ni dah ayuh nazure, atau mudi udah nak kudu lalu ni dia, atau ni dia. Hari itu kanawa kudu kanai agu kudu kanai hati uzah ni dia. No, mama rasa. Era nara lusi yang di nyalai mana, nyonya dia bawa me. Agu kudu kanai uzah rada hoba, kudu kanai uzah rada dijen mateu makam awal itu rumah mana. Tangan le jang di hari dia. Ini ama kudu kanai bagu kudu kanai uzah maru. Buat aku tu kan juga, oh, buat aku tu kan juga aja. Kilo belum sama ni ya. Buat aku tu lah. Mama Reza. Eh, buat aku tu lalu ni ada tanah lembah lah. Lembah aja. Tanah itu sih nak bagu tu lalu apa? Buat aku tu lalu apa? Eh, buat aku tu lalu, na? Mama Reza. Eh, dah ada perniagaan buat lejang biar dia kama. Kudu kampar lah biar nyonya jangan siwa di kudu kampar yang kurang hotel. Dah wul ni sih ada kudu kampar lalu lembah be. We go to my seat as a wood that would look alone in 2 miles. So, Mula, Mama Reza. Daya, Ayuna Kanawa, good lesson, but that name Yaka. You have sent a Baba Lemi, the game name Bell Luong, hey, no, that the Lucian Ocean. Name a Luong, Jusa Ake, low load. Name Gian already, Ayuna Kanawa, a lesson of that food, and name a food, and low yet bell, low yet bell, Lula. Nobody is. Era bene dio dio jua jamu nale male tandra de nyore nyoni ya nale de pogo mia nale la o pyo jin le be kuru wa lamiri pyao nya yue jekli di pyao nya kudu kaung mo lou kaung lu ho da bo bu lou kaung yi da bi de lou bon lou ni nyu ne sa chi we the te we le ne phit si do do kudu myo ko mo lou ja ne we ka twa myao chang Sore, udah kudo biokia orang tuza aja. Tapi di kudo neba bahaturun juga je tuhi. Takuga wete udang dah lode, takuga wujin betua orang lode. Terima lah. Mama Reza. Kudo lah di kudo bela. Di kudo aja. Eh di dana dia lu di bisi bahel. Terima lah. Mama Reza. Erat langgan dia di ni langgwe ikut. Kaya dah biar. Aku Baru tu ngasure durgari balau ni, ayuhna kanawa naba atau ni, udu kana agu dua naba juzan dijai, juzaulah. Juzaulah.
Those are the women come up that the wood that could do pay time. We could lazy that would do my tongue not there. What the navy does to the kudu come you choose are all. He won now, ma. But if it is a bit you, Mela. Are you Hanandi? I didn't believe Sandy Hedu Buddha and Kama Luther Krasia Ponda. Are you Hanandi? Are you now Diva? I didn't know Kana, but this and the Hedu Buddha, but if it is a little pissy that or Kama Kudu Kana Aguduka Nabar. Hari Dioni. Now, boy, but if it is a little lonely that come by again, I will not be able. Ola, Mamma is that. Now, boy, but if it is a little second, I got here, look down over to it, that wood that could do you call. Now, I do not have it. I think with Ludia Macus and Eku and now Malaysia. Can I be that the matter do the good to come with it and add a Jews and Nijai, and here is the Atom Nijai. Every Atom is a good Uriga. With my tanda be a little near, I will not have Bamrawla. Baba, I will not have Baba to the Ade, but this that the Hedu Buddha Kama to the Karabuna Kaibula. Ade now Kana, but this that the Hedu Buddha, but this is a little pissy that the Kama. I took Pulo Nido, Kudu Kane, Agudu Kanaba. Hola, Mamma is that. Eh, Kama, no, baby. Now, Mamma is that. Eri kama bua lukin jau Di sirna re jau Bebi echa me Baafi me? Saadi fi ma waja Saadi fi me Hukla Mama reza Saadi fi me Sibula Fi ma waja Saadi fi ma lulu na lo Kani ya lo bida waja Kani ya lo bida Kani ya lo ကိုကကိုလုတ်ထားရဲ့လားမမရဲ့ဆရာမင်းဇာတိပြောင်းမင်းကိုငါကံလုတ်ပြီလို့ဖြစ်ပါမလားမဖြစ်ပါဘူးဆရာမင်းကမင်းကြိုးစားရမို့လားကြိုးစားပါရဲ့ဆရာဘယ်လိုဆိုမင်းအားထုတ်ရလားကိုယ်ဥစ္စာကိုလုတ်တာကိုတွင်းကိုတူးနေရနော်မမရဲ့ဆရာကိုတွင်းကိုတူးကိုမသာကိုထန်ကိုလန်းကိုချောက်ကိုလောင်းကိုတင်းကြိုးကြိုးလိုပဲတဘွားလာရဲ့ဇာတိအသိပြောင်းကြိုးစားရင်တဘွားလာရဲ့ဇာတိအသိပြောင်းကြိုးစားရင်ဘယ်လို
kudo kan seyane pe tha bi de pe mi daw la pe tha ba ya da le poggo wa na sirena a chi yauk de u la yauk ni ba ya e da ja kan kho ye sirena lan chang ji bo do lu su ri tandara a sa ga xiao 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 la lai ja da sirena chi twa ne na ma ma le sa sirena ga chu din mi chi ya twa poggo a ni ya pye nau ga lai ဒီဘွားရဲ့မတရားတွေဟိုရောက်နေပေါ့ဟုတ်ကဲ့မှန်ပါတယ်ဗျာဒီဘွားရဲ့လူကမတရားတွေဟိုဘွားရောက်နေနေပေါ့ဆရာကပြီးပြီးသားဖြစ်နေပေါ့တဘွားလာနေဆရာပိုင်တဘွားလာနေဆရာပိုင်ဒါတော့လက်စာတုံးလို့ဆိုဘယ်တော့လက်စာမတုံးဘူးတဲ့ဒါကြောင့်ဘဝပစ္စည်းဟာဇာတိဆိုတဲ့နေရာမှာဘောဓိပဏိဋ္ဌကာမဘောဟာအတိတ်ပြီးတော့ဣဒ္ဓအဤပဋိစ္စသမုပ္ပါအရာ၌ โอดิบัวอุติกากามบัวกามบัวกูบาเลอธิบดีโตอโลชิยาอีดิเนียมาบัวปิเสียสาติสุเรเนียมาอจ้องบัวอุปปัตติบัวมะก้าวปาเนะกามบัวกูก้าวปาเนาะมามาเลยจ้ะกามบัวกูก้าวปาเนะกามบัวกามาสาติเยอจ้องเตียขึ้นไหนบาเรเข้าป่ะล่ะมามาเลยจ้ะ เออสาติสรปฏิปฏิภิเผ่บ่เอาหรอกนะครับบ่ว่าจ้ะนะครับบ่ดุติยะบ่เนาะมามาแล้วจ้ะดีบ่เตยกูเว้บ่สาติไอ้สาติเตยกูก็สัมมาสรสาติเยเตยกูก็ปฏิปฏิวิเปสิทธิ์ขอท่าเดนามะขันธาเยตะไยเนี่ยตั้วผิดเดกามสะยุคเกเนาะ มามาเลยจ้ะสาติยะตีโกนี่บัดวิญญาณนูอ่ะปัดไม่ได้ล่ะเสกขาระปิเสวิญญาณนะสิรวิญญาณนี่บาบายะเดปฏิปฏิเสวิบล่ะตะโกพี่รอทําได้อยู่นะเสเออรู้บัดได้ปลายล่ะบ่เนาะมามาเลยจ้ะปฏิปฏิขณะอุปขณะตุปัดได้ปลายล่ะปฏิปฏิเสวิเสโกกามสะอยู่นะเสขอล่ะมามาเลยจ้ะอะกูแลดีนะเวดีได้มาอุทุบ่าว ดุติยาบัวสาติโลปฏิปฏิဖြစ်လာရင်ဒီဇာတိရဲ့တေကိုတေသားလေးကဘလူလဲဆိုတော့ပฏิပฏิဝိပ္ပစေကာမဇယုပฏิပฏิဝိပ္ပစေကနာမခန္ဓာကာမဇယုကကြည့်ပဲခန္ဓာခန္ဓာငါးရောက်ရပါတယ်ခန္ဓာငါးပါပฏิပฏิခန္ဓာလေးပါကိုခန္ဓာငါးချက်ပေါ်ထွက်လာเนาะမှန်ပါတယ်ဗျာ ပဋိပဒေစိတ်နဲ့ရှင်ဘောရှင်ဘက်ဖြစ်သောစေတသိက်တရားစုဥပဒေပြန်ပြီးဖြစ်လာတဲ့ကာမဇယုတ်20ကြာတော့ယူဘက်ခန္ဓာဘယ်လိုမို့လားမှန်ပါတယ်ဗျာအဲဒါကြောင့်ဒီဇာတိဆိုတာဘလူခေါ်လဲလို့မေးလိုက်တော့ဒီမှာခန္ဓာငါးချက်သုံးနေဘူးလားသုံးနေပါဗျာဇာတိဒီပဏိဋ္ဌဘာဝိကာရီတုပင်ဆက်ခန္ဓာတတ္တပါ တကယ်ပါဆရာပြသွားတာဇာတိဒီပဏိဒဇာတိဟူသောဥပ္ပနာယသဟဝိကာရေတုဥပ္ပတိပင်ဆိုတဲ့ခဏငယ်၃ချက်ဖောက်ပြန်ခြင်းတဲ့တကွဖြစ်ကုန်သောပင်ဆက်ခန္ဓာခန္ဓာ၅ပါးတို့ကိုတတ်တာပါမှအကုန်ကြီးဇာတိဆိုတာတဲ့ဥပ္ပတိပင်လို့ခဏငယ်၃ချက်နဲ့ဖြစ်ပေါ်လာတဲ့ ခန္ဓာ၅ပါးကိုဇာတိလို့မှတ်ပါလို့เนาะမှန်ပါတယ်ဗျာသုတိနာပဋိသေရီသုတိယသေရာဒီဘက်ကဝင်လိုက်ဒီဘက်ကနောက်ဆုံးစိတ်ကဘူးတော့ဟာသုတိပါဗျာသုတိလားမှန်ပါတယ်ဗျာသုတိစိတ်ကလေးအသက်ဘယ်လောက်ရှိခန္ဓာငယ်၃ချက်ပဲရှိရတယ်လူလူတော့ဥပ္ပတိပဲပါဗျာဟောဥပ္ပတိပဲဥပ္ပစာဖြစ်ထီကြတီးဘဲကြပြက်လား ပြပါလေကြာဖြစ်ဒီပြက်ပေါ်မှန်ပါလေကြာဒါပြန်ဒီဘက်ဘုရားနောက်ဆုံးစိတ်ကလေးဒီသုတိစိတ်ပင်ခဏကြာထုတ်သွားရောလားထုတ်သွားပါကြာနောက်ပါဖြစ်ပရိသေရဏစိတ်ဖြစ်ပါလေအဲပရိသေရဏစိတ်ဖြစ်နော်မှန်ပါလေကြာအဲ့ဒီပရိသေရဏစိတ်ကလေးနဲ့ခဏငယ်ဘယ်လောက်ကြီးသုံးချက်ပါလေကြာလူလူတော့ဥပ္ပတိပင်ပါဟောဥပ္ပတိပင်အဲ့ဒီပရိသေရဏစိတ်ကလေးရဲ့ဥပ္ပခဏမှာထိုပရိသေရဏစိတ်
Daddy called Daddy, but they really pit Larry, a chain lima, Kananga, the Venom Pula. You better say, kid wife. Matajano, but they really can lady in ya, Kananga, Puebum lady, Kabum lady, no? Mamma, that's that. ไกลที่ปริติริขณะมาขันธ์5แยกยาตัวลูกสกราชยากะไอ้ขันธ์5แยกอุบัติเป็นสุเปี่ยมตัวอูล่ะเยอะตัวไปใช่อุบัติขณะลาไปแล้วบวชเลยทีไรปริติริสุดีนาปริติริไอ้ปริติริวิเปตนามะขันธ์5เนี่ยกามะสิโอขณะเตียตะเมงกีสุธาระกะเนาะ Mama Raja. This is a we been go die the Canadia the mingi. But they did a we been Namekan and a Kanjo. Daha Amangaro. Sadi de Guvavel, Sadi Kora, Suvavel. Bola. Mama Raja. Canadia the mingi Suraya. Canning a dungeon a few zone door. Hola. Mama Raja. Canning a dungeon a few zone door. But they did a wee bit, Namekanda, Kamaza, Yoku, Koi. Nalila. San, a lady, Sawas, and Abaru, Matabo. You know, Divija, I see that they go a little bit, Tabi, Yale, or Guan Biao, no? Mamma Raja. Edaja, Sadi, the Paneta. Ah, we got it, you Pinsekanda, Dadaba. Sadi, the Eta, Yana, Sadi, the Sadi Hudiga. ตาวิการิดุบิมิเนตาวิการิดุอุบัติเวสุเรผ่องเปลี่ยนเจนเนตะวะผิดกုံโดปินเสขานาขานังงาบะโกดัดดะบะมะกุงฮีโอเคละมะมะเลยจ้ะดูโรเลเปียวเยขณะเดียตะเมงกีอุบัติเวสุเรขณะเงะ 3 ขานังงาบะโคยนะมะมะเลยจ้ะปิรมะโตปะเตจะตะมะวุเวนตะกะราทะปะเรอิดะปะนายาสาติตะโดตาวิการิโตปะทะมาวินิบัตตะขันเตวิโพติติคุณะเดเวนะดุรุโลบะทุบะอิดะปะนายาสาติตะโดอิดะอิปะเตจะตะมุบะอะยาไนปะนะตะนีโดกะอิดะอิปะเตจะตะมุบะบัวเสจี้ไน ชาติตัตโตชาติตราติตาวิการิตุอุบัติเวสุเรขณะเงะ 3 ဘဝတည်မှာပထမဆုံးဖြစ်လာတဲ့ခန္ဓာကိုယ်ခေါ်တာပါဒီတော့ခုနတက္ကရာဘုန်းနဲ့ကြိုက်ပါဦးလားကြိုက်ပါတယ်ဆရာပထမဆုံးတူဥပတ်တဲ့ပြိုင်လာတဲ့ခန္ဓာ၅ပါးပဲခေါ်ရမို့လားခန္ဓာ၅ပါးပါခေါ်ပါတယ်ဒီခန္ဓာ၅ပါးပြန်ရဒါဇာတိရဲ့အတိတ်ကြီးလေးဒါကြောင့်ဇာတိတေဟုကောက်စားမှာဆိုလို့ရှိရင်ဒုတိယဘဝတည်၌ပထမဆုံးဖြစ်သောခန္ဓာ၅ပါးကိုခေါ်ဤရှင်းမလားရှင်းပါရဲ့
ဒီဇရာဘလူးခေါ်တော့ခန္ဓာ၅ပါးပါဗျာဟောဇာတိဇရာဘလူးခေါ်တော့ခန္ဓာ၅ပါးပါဗျာဒီဟုတ်ခန္ဓာ၅ပါးလားမှန်ပါတယ်ဗျာပရိသေရေခဏပထမဆုံးဖြစ်တဲ့ခန္ဓာ၅ပါးလားမှန်ပါတယ်ဗျာဒါကြောင့်ဣဒပနာယဇာတိတတောသာဝိကာရေတုပထမပြီးနိဗ္ဗာန်ခန္ဓာတုဘုဒ္ဓတိပါဏာတုဟောဆိုတာဣဒဣပရိသေသမုပ္ပါအယာ၌ဇာတိတတောဇာတိတရာတိသာဝိကာရေတုဥပတိပင်ဆိုတဲ့ပေါ့ပြခြင်းနဲ့